ရတော့တကယ်ဦးတိတိကျကျနဲ့ချပြထားတာချင်းပြည်နယ်85ရာခိုင်နှုန်းသိမ်းပြီးသွားပြီတဲ့85ရာခိုင်နှုန်းကိုချင်းတော်လိုင်းလက်နက်ကန်တွေကထိမ့်ချုပ်ထားနိုင်ပြီတဲ့အဲ့ဒီ85ရာခိုင်နှုန်းဆိုတာကစစ်တပ်ရဲ့စခန်းပေါင်းက24ခုရဲစခန်းက12ခုစုစုပေါင်း36ခုဘဝုံတို့ပြည်သူတွေသတိထားမိလားမသိဘူးချင်းပြည်နယ်မှာကစစ်တပ်ကတခြားပြည်နယ်တွေလောက်အင်အားမထားဘူးကရင်ပြည်နယ်မှာစစ်တပ်ကပို့ပြီးအင်အားကြီးတယ်ချင်းရခိုင်ပြည်နယ်မှာကြီးတယ်ရှမ်းပြည်နယ်မြောက်မှာကြီးတယ်ရှမ်းပြည်တောင်မှာကြီးတယ်အရှေ့မှာကြီးတယ်ကချင်မှာကြီးတယ်မွန်မှာကြီးတယ်ကရင်နီမှာကြီးတယ်ပေါ့နော်ဒီချင်းပြည်နယ်မှာစစ်တပ်ကတခြားပြည်နယ်တွေလောက်စစ်တပ်ကြီးတွေစစ်တပ်ကြီးတွေအကြီးကြီးအကြီးကြီးတွေအများကြီးမတီဆောက်ထားဘူး။ဘာဖြစ်လို့လဲဆိုတော့ချင်းပြည်နယ်ဟာဟိုခရီးအနေနဲ့သွားလာရတာလည်းခက်ခဲတာလည်းပါတယ်။နောက်တစ်ခုကချင်းနေဟာတမိုင်းအဆက်ဆက်မှာဘယ်တော့ကမှစစ်တပ်ကိုမတော်လှန်ခဲ့ဘူး။မတော်လှန်ခဲ့ဘူး။ချင်းနေကဒီဟိုဗမာစစ်တပ်ရဲ့အနိုင်ကျင့်ခံရတဲ့တဲမှာသူကအဆင်ပြေတယ်ပေါ့နော်သူတို့အနိုင်ကျင့်ခံရတယ်လို့လည်းသူတို့မထင်ဘူးအဖဖို့နည်းနည်းလေးပြောပြမယ်ဒီချင်းသမိုင်းကိုနော်ချင်းတွေကဟိုဒီဘယ်တော့မှစစ်တပ်ကိုတော်လှန်တဲ့တဲမှာမပါခဲ့ဘူးသူတို့စစ်တပ်နဲ့အဆင်ပြေခဲ့တယ်ဘယ်တော့ကမှလည်းချင်းတော်လှန်ရေးလက်နက်ကင်လို့မရှိခဲ့ဘူးမရှိခဲ့ဘူးနော်အခု2021ကြာမှာပဲရှိလာတာရှိလားအဲ့တော့ချင်းနေကဘယ်တော့ကမှတော်လည်လက်နက်ကင်အနေနဲ့မရှိခဲ့တဲ့အတွက်ကြောင့်စစ်တပ်အနေနဲ့လည်းချင်းပြည်နယ်မှာဟိုတခြားရခိုင်တို့လိုကရင်တို့လိုစခန်းကြီးတွေတပ်မကြီးတွေအကြီးကြီးတွေမထားထားဘူးဒါဖဖို့သိတလောက်ပြောပြတာမှားရင်လည်းဖဖို့ကိုဒီပြောပြလို့ရတော့ပလက်ဝဟုတ်တယ်ချင်းပြည်နယ်ပလက်ဝမှာတော့ထားတယ်အဲ့ဒီပလက်ဝကိုလည်းအေးအေးတိုက်လိုက်တာကုံသွားပြီပလဝကလွဲရင်တခြားနေရာတွေမှာအဲ့လောက်တက်မာကြီးတွေအကြီးကြီးတွေမရှိဘူးဗျာဘာလို့မရှိရတာလဲဆိုဖဖို့ထင်တာကတော့ချင်းကဒီ86နှစ်အတွင်းမှာတော်လန်ကြီးမရှိခဲ့ဘူးချင်းတော်လန်ကြီးဆိုတာမရှိခဲ့ဘူးဒီစစ်တပ်နဲ့အဆင်ပြေခဲ့တယ်သူတို့ကအဆင်ပြေခဲ့ဖဖို့တမိုင်းလေးနည်းနည်းပြောပြမယ်ဒီ1948ခုနှစ်လွတ်လပ်ရေးရတယ်ဟောလွတ်လပ်ရေးရပြီ6လပဲအကြာ1949ခုနှစ်မှာကရင်နေတော်လှန်ကြတယ်เนาะကွန်မြူနစ်တွေတော်လှန်ကြတယ်အဲ့ဒီလိုတော်လှန်တဲ့အထဲမှာတဏ္ဍာရီကံလုံးအသိခံရတယ်ဖဖို့ပြည်သူတွေခဏခဏပြောပြပါတယ်เนาะရန်ကုန်မြို့လေးတိတိလေးပဲကျန်တယ်အဲ့ဒီတော့ကရန်ကုန်မြို့ဆိုတာကရွှေတကုံပတ်ချာလေရဲ့စုလီပတ်ချာလေရဲ့ဟိုရန်ကုန်လို့ခေါ်တာအဲ့တော့ကရန်ကုန်လေးကတိတိလေးအခုမှဖဖို့တို့ရန်ကုန်မြို့ကြီးကအကြီးကြီးဖြစ်တယ်အဲဒီကရန်ကုန်မြို့ထဲမှာအင်းစိန်မပါဘူးအင်းစိန်ကအင်းစိန်ခဝဲကြံကခဝဲကြံတက်တက်စီပေါ့နော်အခုကျမှရန်ကုန်နဲ့အင်းစိန်တွေကတဆက်တည်းဖြစ်သွားတာအဲ့တော့စုလီပတ်ချလဲဟိုဒီရွှေတကုံဖရားပတ်ချလဲကိုရန်ကုန်လို့ခေါ်တာကရင်နေတက်သိန်းတာအဲ့ဒီရန်ကုန်မြို့တည်တည်လေးပဲကြံတော့တယ်အဲ့တော့နိုင်ငံတကာကတော့မှမြန်မာနိုင်ငံအစိုးရကိုလှောင်ပြောင်ပြီးတော့ခေါ်ကြတယ်ရန်ကုန်အစိုးရလို့ဆိုနော်ရန်ကုန်မြို့လေးတတိလေးကိုပဲကြံတော့တဲ့အတွက်ကြောင့်ရန်ကုန်အစိုးရဆိုပြီးလောင်ပြောင်ပြီးတော့နိုင်ငံတကာကစနောက်ပြီးခေါ်ကြတယ်ပေါ့နော်ခေါ်ကြတယ်အဲ့ဒီချိန်မှာဒီဗမာစစ်တပ်ဘက်ကဗမာအစိုးရဘက်ကဝိုင်းကူပြီးကရင်တွေကိုတိုက်ပေးခဲ့တာဘသူတွေထင်လဲဆိုချင်းရဲ့ရခိုင်ရဲ့ကချင်းရဲ့ဟမ်ချင်းရဲ့ရခိုင်ရဲ့ကချင်ရဲ့တိုင်းရင်းသား၃မျိုးကဗမာစစ်တပ်ဘက်ကဗမာအစိုးရဘက်ကဝိုင်းတိုက်ပေးတာကရင်နေစစ်ကြီးအကြီးကျယ်ရှုံသွားတယ်နော်ကရင်နေစစ်ကြီးအကြီးကျယ်ရှုံသွားတယ်ဆိုတော့ပြောချင်တာကအဲ့ဒီလွတ်လပ်ရေးပြီးတဲ့ကာလမှာ
ကချင်းနေစစ်ရှုံးခဲ့ကရင်နေစစ်ရှုံးခဲ့ပေမဲ့ကချင်းကနောက်ပိုင်းဗမာစစ်တပ်နဲ့အဆင်မပြေတော့ဗမာစစ်တပ်ကိုတော်လှန်ခဲ့တယ်နှစ်ပေါင်း60ကျော်ပေါ့နော်ရခိုင်နေလည်းတော်လှန်ခဲ့တယ်ရခိုင်ကတော့ဥပမာ10နှစ်ကျော်ပဲရှိသေးတယ်ပေါ့ချင်းကလုံးဝကိုမတော်လှန်တာဘုန်းဘုန်းတို့ချင်းကတော်လှန်ရေးတမိုင်းမှာမရှိဘူးတူမီဆိုတာချင်းကစတာဘာလုပ်ဖို့လဲဆိုလူပြစ်ဖို့မဟုတ်ဘူးတားကောင်လိုက်ပြစ်တာတော်လိုက်မုတ်ဆိုးတွေကတူမီကန်ရဒါကြောင့်ချင်းပြည်နယ်မှာတူမီပဲရှိတယ်ကျန်တာမရှိဘူးနော်အဲ့ဒီတူမီကလည်းတော်လှန်ဖို့မဟုတ်ဘူးလူပြစ်ဖို့မဟုတ်ဘူးတားကောင်ပြစ်ဖို့တားကောင်လိုက်ဖို့အဲ့တော့ပြောပြချင်တာကဒီမြန်မာနိုင်ငံရဲ့တော်လှန်ရေးတမိုင်းအစတဲကချင်းနဲ့ဗမာစစ်တပ်ကဘယ်တော့မှစစ်မတိုက်ခဲ့ဖူးဘူးဗမာစစ်တပ်နဲ့အင်မတန်မှအဆင်ပြေခဲ့တာချင်းပြည်ရှိခဲ့ဘူးလေ။ဒါကြောင့်ချင်းပြည်နယ်မှာတော်လန်ပုံကန်တဲ့သူမရှိခဲ့တဲ့အတွက်ကြောင့်ဒီနေဝင်းစစ်တပ်စောပေါင်စစ်တပ်တန်းရွှေခင်းညိုစစ်တပ်သိမ့်စိတ်စစ်တပ်မင်းအောင်လှိုင်စစ်တပ်ဟာချင်းပြည်နယ်မှာတကက်အေယာမှကြောက်ခမန်းလီလီစစ်တပ်ကြီးတွေမတီဆောက်ထားဘူး။နော်စစ်တပ်တွေတော့ရှိတယ်တခြားပြည်နယ်တွေလောက်မများဘူးပေါ့နော်သူတို့ကိုပုံကံမဲ့သူလည်းမရှိဘူးပေါ့ပြီးတော့ချင်းပြည်ကတောင်တန်းမြို့လေးတွေပဲရှိတာကျန်တဲ့နေရာတွေကရှိမှမရှိတာနော်တောင်တန်းမြို့လေးတွေပဲရှိတာကျန်တဲ့နေရာကအသိမရှိဘူးလေအဲ့တော့အခုချင်းပြည်နယ်ရဲ့85ရာခိုင်နှုန်းကိုချင်းကာကွယ်ရေးတပ်တွေကအခုသိမ့်ပိုက်ထားနိုင်ခဲ့ပြီဒီຫນွေဦးတော်လှန်ရေးကြမှာပဲချင်းပြည်နယ်တော်လှန်ရေးဆိုတာအကြီးအကျယ်ကြီးပေါ်ပေါက်လာခဲ့တာအခုဆိုရင်ချင်းတော်လှန်ရေးလက်နက်ကင်ပေါ့အများကြီးရှိသွားပြီဖဖို့တိတလောက်၅ဘွဲ့ရှိတယ် CMA ရှိတယ် CDF ရှိတယ် MDF ရှိတယ်ဟော show တော်လှန်ရေးလက်နက်ကင်ရှိတယ်အခု၅ဘွဲ့တောင်ရှိတယ်ပေါ့နော်ဒါချင်းတော်လှန်ရေးလက်နက်ကင်အဲ့တော့အခုချင်းတော်လှန်ရေးလက်နက်ကိုင်တွေကဒီຫນွေဦးတော်လှန်ရေးကြမှာဖိုးဖိုးနဲ့အတူတူစစ်တပ်ကိုပုံကန်တော်လှန်လိုက်ကြတာအခုချင်းပြည်နယ်ကြီးရဲ့85ရာခိုင်နှုန်းကိုထိမ့်ချုပ်ထားနိုင်သွားပြီထိမ့်ချုပ်ထားနိုင်သွားပြီเนาะအဖမုံမှားရင်လဲထောက်ပြလို့ရတယ်เนาะဒါဖဖို့တိတလောက်တင်ပြတာပေါ့ဒါကြောင့်ချင်းပြည်နယ်တမိုင်းလေးကိုအ ਨੇ အချင်းကြုံလေးဒါပြည်သူလူထုသိအောင်ပြပါဒါကြောင့်ချင်းပြည်နယ်ကအခုရခိုင်ပြည်နယ်နဲ့အတူတူလွတ်မြောက်ပြည်နယ်ဖြစ်တော်မယ်ဗျာအဲ့တော့လွတ်မြောက်ပြည်နယ်ထဲမှာရခိုင်ပြည်ရဲ့ချင်းပြည်ရဲ့ကချင်ပြည်ရဲ့၃ပြည်ကတတော်နီးစပ်နေပြီရခိုင်ပြည်ကလည်းတတော်နီးစပ်နေပြီကချင်ပြည်ကလည်းတတော်နီးစပ်နေပြီချင်းပြည်ကလည်း85ရာခိုင်နှုန်းအထိနီးစပ်သွားပြီတက်စခန်းပေါင်း24ခုနဲ့ရဲစခန်းပေါင်း12ခုစုစုပေါင်းစခန်းပေါင်း36ခုကိုဘယ်စခန်းဘယ်စခန်းတွေကိုတင်ထားပါလေဆိုပြီးတကယ့်ကိုစရင်အတိအကျနဲ့ကိုချပြထားတာပေါ့နော်။ဒါကြောင့်တော်တော်လေးဒါဝမ်းသာစရာကောင်းတယ်။ဒါကြောင့်ဖမိုးဒီကနေ့ပြောပြတဲ့သတင်းကတော့2024ဖေဖော်ဝါရီလ3ရက်နေ့မှာပြည်တဲ့အကယ်ဒမီစုကိုထားတဲ့ကြံရရှိသွားတာကရခိုင်တက်တော် AA နဲ့နော်ပထမဦးဆုံးလွတ်မြောက်ပြည်နယ်ချင်းပေါ်ထွက်လာမလားဗောဒါတော်တော်စိတ်ဝင်စားစရာကောင်းတယ်ချင်းက85ရာခိုင်နှုန်းကိုအမှန်အကန်ကြီးကိုထိမ့်ချုပ်ထားနိုင်ခဲ့ပြီတကယ်အမှန်ကန်ကြီးနော်အမှန်ကန်ကြီးအခုဆိုလို့ရှိရင်25ရာခိုင်နှုန်းကချင်းပြည်နယ်ရဲ့မြို့တွေပေါ်မှာပဲစစ်တပ်ရှိတော့တာကျန်တဲ့နေရာတွေမှာမရှိတော့ဘူးเนาะကျန်တဲ့ဂျောင်းဂျိုးဂျောင်းကြားတွေမှာမရှိတော့ဘူးတဲ့ချင်းပြည်နယ်ရဲ့တကယ်မြို့ကြီးပြကြီးတွေမှာပဲစစ်တပ်တွေရှိတော့တယ်တဲ့ချင်းပြည်နယ်မြောက်ပိုင်းတွန်းဆန်မြို့မှာတော့မဲအောင်လိုင်းရဲ့ချင်းနယ်ကြားဆောက်ဇက်အာအီတော့ရှိသေးတယ်เนาะဒါဇက်အာအီဆိုတာကမဲအောင်လိုင်းရဲ့နယ်ကြားဆောက်တပ်ပေါ့ဒါကြောင့်ဖဖို့ခဏခဏပြောတယ်လीချင်းမှာလည်းပဲမဲအောင်လိုင်းရဲ့နယ်ကြားဆောက်တပ်ရှိတယ်
ကရဏီမှာလည်းပဲ KA ဆိုပြီးတော့မဲအောင်လိုက်နေကြတယ် KA ကအခုသူ့ကရဏီအချင်းချင်းပြန်ပေါင်းသွားပြီဟောကရင်မှာလည်းပဲ BGS ဆိုပြီးနေကြစောက်တယ်အခု BGS တွေကမဲအောင်လိုက်နဲ့လမ်းခွဲသွားပြီရခိုင်မှာလည်းနှစ်မျိုးရှိတယ်အခုတစ်မျိုးကပြုတ်သွားပြီပေါ့နော်တစ်မျိုးကပြုတ်သွားပြီပေါ့နောက်ဟိုကိုကတ်မှာလည်းနှစ်မျိုးရှိတယ် BGS ဆိုအခု BGS ပြုတ်သွားပြီပေါ့ဒါကြောင့် BGS ပြုတ်သွားတဲ့နေရာကရခိုင်မှာလည်းဒါပြုတ်တလောက်ဖြစ်သွားပြီကိုကတ်မှာကတော့အကုန်ပြုတ်သွားပြီနောက်ကရင်နီမှာလည်းအကုန်ပြုတ်သွားပြီ KA ကသူတို့တိုင်းရင်းသားချင်းချင်းပူးပေါင်းလိုက်ပြီနောက်ချင်းမှာကတော့ဇက်အာအေကြံသေးတယ်အဲနောက်တစ်ခုကဒီပအိုးမှာပြီသူစစ်ဆိုပြီးတော့ PNO ဆိုပြီးတော့ကြံသေးတာနှစ်မျိုးပဲကြံတော့တယ်တော့နော်ပအိုးနဲ့ဒီချင်းဇက်အာအေဆိုပြီးတော့နှစ်မျိုးပဲကြံတော့တယ်ဒါကြောင့်ချင်းပြည်နယ်ရဲ့8500ခိုင်နှုန်းကိုချင်းဒေါ်လာလက်နက်ကန်တွေကထိတ်ချုပ်ထားနိုင်တာဒီဒါချင်းပြည်နယ်အတွက်အင်မတန်မှဝမ်းမြောက်နှုတ်ပေါ့တာရုခေါ်စေတာပဲချင်းတိုင်းရင်းသားတွေဆိုဘလောက်တောင်ပျော်နေလိုက်ကြမလဲမသိဘူးချင်းတိုင်းရင်းသားတွေဆိုဘလောက်တောင်ဝမ်းသာနေကြလိမ့်မယ်ဖုံဖုံတော်မှဗမာတယောက်အနေနဲ့အင်မတန်မှဝမ်းသာတယ်ဩငါတို့ချင်းတိုင်းရင်းသားတွေမင်းအောင်လိုက်လက်ကနေလွတ်မြောက်သွားပြီနော်8500ခန်းတော့လွတ်မြောက်သွားပြီနောက်ထပ်2500ခန်းတော့ပဲကျန်တော့တယ်နောက်ထပ်2500ခန်းတော့လည်းမြို့တွေမှာပဲကျန်တော့တယ်ပိတ်မိနေပြီမဲအောင်လိုက်ချင်းပြည်နယ်ကိုလှေနဲ့လည်းလာလို့မရဘူးကားနဲ့လည်းလာလို့မရအဲ့ဒီမျိုးတွေမှာကြံတဲ့2500ခန်းတုန်းကပိတ်မိနေပြီဘဲမှသွားလို့မရတော့ပြေးလို့လည်းမရတော့အကုန်လုံးပိတ်မိနေပြီချင်းပြည်နယ်ကသွားเสียရလမ်းကတလန်းပဲရှိတယ်လीဗျာနော်အဲ့ဒီတလန်းကလည်းပဲအခုမဲအောင်လိုက်စစ်တက်ကသွားလို့မရတော့အကုန်လုံးကချင်းကာကွယ်ရေးတပ်တွေကအကုန်ပိတ်ထားပြီးသွားပြီ။ဒါကြောင့်အခုမြို့မှာကြံနေတဲ့2500ခန်းလုံးကဘဲမကိုသွားလို့မရတော့မဲအောင်လိုက်စစ်တက်ကအဲ့ဒီပိတ်မိနေတဲ့2500ခန်းလုံးတော့သူတို့စစ်တက်ကိုပြန်ခေါ်ခြင်းနဲ့ဆိုရင်လည်းပဲလေရင်နဲ့လာခေါ်มาရပါ။ရိတ်ခါတွေဘာတွေပေးခြင်းနဲ့ဆိုလဲလေရင်နဲ့လာပြီးมาရတော့မှာ။ကြံတာတော့သူတို့အကုန်ပိတ်မိသွားပြီ။ဒါချင်းပြည်နယ်အတွက်အင်မတန်မှဝမ်းသာစရာကောင်းတဲ့တကယ်ကိုဟဲပြီးတည်ရင်ကြီးပေါ့နော်တော်တော်ဝမ်းသာစရာကောင်းပါတယ်